ไอ้ traffic scene มาบาบิโลดีเล็บบักก็ยောက်เนี่ยจมารู้เทนน่ะแต่ปูพี่ชุบคุยล่ะတော့အမှန်ပဲဒီဘက်ကကိစ္စအရောင်စုံစမ်းလို့မပြီးသေးတာနောက်ထပ်တန်တရားဖြစ်เสียထပ်ပေါ်လာပြီအဲ့သူတို့ကလည်းလုံးဝယုံလို့မရတော့တမီးเนี่ยနောက်ဆုံးတွေ့ခဲ့တဲ့အချိန်တော့မှာတကောင်လိန်နေတယ်ဆိုကြတယ်သူ့မှာဖုံးကွယ်တာတကူတော့ရှိနေပြီပြိဆုံအောင်ရောဥဖုံးရှင်ရောထပ်ပြီးဖုံးကွယ်ထားတာမရှိဘူးဆိုတာယုံလားဟာအခုချိန်မှာငါဘယ်အရာမှယုံလို့မရတော့ငါသမီးလေးကိုကိုကိုတက်တည်သွားပါတယ်ဆိုတော့လည်းအခုထိယုံလို့မရဘူးပြီးတော့သမီးကငါ့ကိုတတိယပြီးတော့အများဆုံးတွေ့ကျင်နေခဲ့တာငါတို့သားဖားတွေပြန်တွေ့ရမယ့်အချိန်နီးလာပြီဆိုတော့လည်းသူသိတယ်အဲ့လိုအချိန်မျိုးမှာသမီးကကိုကိုကိုတက်တည်သွားတာဟုတ်ပါမလားလို့တွေးမိတော့တစ်ချိန်လေးမှာပဲသူရှင်သန်ခဲ့ရတဲ့ပတ်ဝန်းကျင်ဟာသူ့နီးမျိုးစုံနဲ့ကိုကိုတက်တည်သွားအောင်တွန်းအားတွေပေးနေခဲ့ရဆိုတော့လည်းပြန်စဉ်းစားမိပြန်ရောအဲ့ပြီးတော့ဟိုအသက်ခံရတယ်ဆိုရယ်ကိစ္စလည်းအဲ့လိုပဲမာသမီးရကွာအသက်ခံရတော့အောင်တခြားဘသူတူတယောက်ပုံမှာဒုက္ခပေးခဲ့ဘူးတဲ့ကလေးမဟုတ်ဘူးဒါပေမဲ့သူ့ကိုဒုက္ခပေးခဲ့တဲ့သူတွေကြောင့်သမီးရအသက်ခံရပါတယ်ဆိုတော့ငါမယုံကျင်မိမဲ့လည်းယုံလို့ရမယ့်အနေအထားတွေဖြစ်နေတယ်ဟာတကယ်ကွာဘာဆက်လို့အောင်မှမသိတော့ဘူးဟာဟာရှင်နေနေတော့စိတ်လျှော့ပါလောလောဆယ်ကျမတို့တူရရုံမင်းနဲ့မှတွေ့ခဲ့တဲ့လက်ပတ်ကတကယ်နှောင်းနဲ့ပြည့်စုံအောင်လို့စင်တူလက်ပတ်အစစ်ဟုတ်မဟုတ်ကိုထပ်စစ်ကြည့်ရမယ်အခုအကိစ္စကိုပဲဒီဗျူကိုပြန်ဆကြရအောင်ရှင်နေစိတ်ရထားပြီးအတင်းနာပါကျမတို့လိုချင်တဲ့အဖြစ်ကိုသိရဖို့တဖြည်းဖြည်းနှီးလာပါမယ်ငါ့ကိုဘာလို့ခေါ်လာလဲ။ရှောက်လာပြီလား။မင်းကိုခေါ်လိုက်တာ။တောင်းပန်မှု။ဒီတော့အတွင်းမင်းကိုရန်ရှာခဲ့မိရတဲ့အတွက်တောင်းပန်ပါ။ငါ့ကိုထိုးကြိတ်ပြီးတော့ကနရှာမှာမကြောက်မှလုပ်ပြန်မှာသူကြောက်မှမဟုတ်ဘဲနဲ့ပန်းညောင်ချင်းပြီးတောင်းမှန်တာမင်းတောင်းမှန်တော့ချားလို့ရမင်းမှာဆိုပြီးတော့ရှက်လို့မဟုတ်ဘူးရှိသူရှိမှလူတယောက်ကိုမားလို့ဘူးဘူးရှိသူရှိမှပဲပြန်တောင်းမှန်ရမှာမဟုတ်ဘူးဒီတော့မေးချင်တာငါဘယ်လုပ်ပြရမလဲကြောက်မှအားလုံးရှိမှပြန်တောင်းမှန်တာလို့ချင်တာမင်းလုတ်ချင်တာကြီးလုတ်ပြီးတော့စကားနဲ့ပြန်တောင်းပန်တာနဲ့ပြန်ငါမျိုးချေးပြပြပြောငင်းတော့တောင်းပန်ရမှာမဟုတ်နောက်တောင်းပန်ရမှာဒါမဲ့တောင်းလဲမင်းဘယ်လောက်တောင်းမှတောင်းမှမျိုးချေးပြနိုင်မှာမဟုတ်ကိုမနဲ့ကိုငောင်းထားရင်လည်းပဲတသက်လုံးနေလိုက်တော့ပြောမင်းတို့လူနဲ့လည်းငါဘာထပ်ပြီးပြောကြမှာရှိရောမင်းပြေကိစ္စလူသိရှင်ကြပြောဖို့စီရင်မရှိအောင်မင်းကြောင်းထွက်စရာမလိုတော့ဘူးခင်ဗျာဘာလို့ဒီရနဲ့တွေ့နေရလဲဒီတိုင်းဘယ်ကကိစ္စကိုတတိထပ်ပြလိုက်တာနင်တို့စီဟိုလူလဲလာသွားသေးရဲ့ဆိုတော့သူများဖာပြောလိုက်သေးတယ်လို့တေချောင်မင်းနဲ့နည်းနည်းတတိချပြလိုက်တာဒါနဲ့မျက်မျက်နာပဲဖြစ်တာလေဖူးရောက်နေရပဲညာရက်ဆိုင်မှန်ချင်းဖြစ်လာတာပါအားမဟုတ်ဒီနေ့နင်တို့အတန်းတက်ပါမလားကောင်းအောင်
ခိုးရက်ကလာခဲ့သေးတယ်မမေလာမသိဘူး။ဩခိုးရက်ကဆရာနဲ့တွေ့ရတာဆရာလူနာပြောင်းရဲ့ဘုရင်သူဆိုတော့လို့ဟုတ်တယ်ရှင့်ဩဟိုဒါလေးကဘာမိစားရှိလို့လဲပဲဆရာသူရနဲ့တွေ့မလို့ပါဆရာရှိလားမသိဘူး။ဆရာဒီနေ့လုံခိစားရှိလို့ရုံးထိုင်နေတယ်ဒါဆိုကျမတို့ဆရာရုံးခန်းထဲမှာခုတင်ရလာလို့ကျမနှက်ကလေးနဲ့ကြမ်းနေလားမသိဘူး။တွားရှာကြည့်လို့ရမှာရှင့်။ဆရာမရှိတဲ့အချိန်ဆရာရုံးခန်းတော့ပြင်လို့မရပါဘူးဗျာ။ပြီးတော့လေကျွန်တော်ဘယ်နဲ့ကရုံးခန်းတက်ချင်ရုံးလား။ဘာလည်းမှမပြောပါဘူး။ဩဒါဆိုတခြားနေရာမှာမြန်ကြမ်းခဲ့တာလားမသိပါဘူး။ဟိုဒါဆိုလို့ရှိရင်ဆရာရုံးမှာရှိတဲ့အချိန်ကျမဖုန်းပြန်ဆက်ပေးလို့ရမှာရှင့်။ကျမဖုန်းနံပါတ်လေးထားခဲ့ပေးပါမယ်။ဟုတ်ကဲ့ပါ။ကျမရေးခဲ့ပြီရော။ဆက်ပေးပြပါနော်ကျမတို့သွားလိုက်ပါအောင်မယ်ကျေးဇူးပါဟုတ်ကဲ့တကယ်ပဲလုပ်ကိစ္စကြောင့်မရှိတာလားကျမတို့ကိုရှောင်နေရမြန်လားသူရှောင်မယ်ဆိုတော့ဘယ်လိုမှမရှောင်နိုင်ပါဘူးသူအလုံနေရဆိုအချိန်မို့တစ်ချိန်တော့ရှိမှာပဲကျမတို့ဘာဆက်လုပ်ကြမလဲငါတို့စုနေတာတို့သွားရှာတင်တယ်သူတို့လုပ်ခဲ့တာတွေတို့ကငါတို့အကုန်လုံးပြောပြပြီးဝန်ခံမှုကျန်နေရ။နင်ကငါတို့ကောင်းကောင်းပြောနေတယ်မရအောင်လား။ငါမှတကယ်ပတ်စံမရှိတော့လို့ပါ။ရှေ့ဘက်ကပဲငါနေတော့5000ပေးထားပြီးသားလေ။အိမ်ကတလဆောင်မှုကိုပြတ်ပေးပြီးသား။ငါနေတော့ထပ်ပေးလိုက်။ငါမှမဘူးမကြံတော့။နင်ကလေ။နင်ကတထေးသမီးပဲဥစ္စာ။မဟုတ်ဘူးလေထထောင်နေ။နင်ကငွင်းသွားပါဘူး။ခုလေငါရော5000ပဲထပ်တောင်းလားအများကြီးမဟုတ်ပါဘူးငါတကယ်အဆင်မပြေလို့ပါငါတောင်းမှမှာရရလीနေမပေးချင်ဘူးဆိုလို့ရှင်လေမြင်မှာရည်စားရှိနေတဲ့ကြောင့်နင့်အိမ်ပြောလိုက်ရုံပဲနင့်အိမ်ကအရန်ရှိဥစံကြရမလားနင့်ရည်စားလို့လူမျိုးနဲ့သာတွဲတာတိသွားလို့ရတော့ကြောင်းမဲထုတ်မလားအိမ်နဲ့အိမ်ပြင်ပေးမထွက်ပဲထားမလားကြည့်ချင်းသေးတယ်အော်ပြီးတော့နင့်ကြောင်းတော့မယ်လို့ပြောပြီးခိုးထွက်နေတဲ့ကြောင်းလေနင့်ဖင်မီမသိဘူးအဲ့လိုတော့မပြောပါနဲ့။ငါတို့တော့ပတ်စံပေးဆိုလည်းပေးပါမယ်။ကျေးဇူးပဲနော်။ဒီပြန်ချင်ပြန်လို့ရပြီ။ဟဲ့ဘယ်လောက်လဲ ?6000 ။ဒါဆိုငါတို့လိုချင်တဲ့ဖက်နှက်ဝယ်ဘူးတသိန်းခွဲအောင်လို့တင်နေရလေငါပါဟကြည့်နေလိုက်စမ်းပါသွားမယ်ဟဲ့ပတ်စံတေချာတင်းလိုက်အောင်မင်းတို့တွေငါသမီးလေးတွေဒီလိုပဲလှုပ်ခဲကြတာမလားရှင်ကဘလို့ဖြစ်ပြီးအတန်းထဲထိရောက်လာတာလဲမင်းတို့တွေပတ်စံရှိရတဲ့သူရဲ့အနာကိုကတ်ခင်းကျင်အောင်ဆောင်အခွင့်အရေးတွေယူအဲ့လိုလုပ်နေမရှက်ဘူးလားဟမ်ပြောစမ်းပါငါသမီးလို့လေမင်းတို့ဒီလိုပဲလုပ်ခဲ့ကြရမလားလို့ခုနကတယောက်ကသူ့ရည်စားနဲ့တွေ့လို့ရအောင်ကျမတို့ကကူညီပေးထားတယ်အဲ့တော့တာတန်ချင်းပြန်တောင်းအောင်တတ်တယ်ဘသူကမှဘသူစီကအခွင့်အရေးယူနေပါတယ်လို့ပြောလို့မရနှောင့်လဲအဲ့လိုပဲသူ့မှာတငယ်ချင်းမရှိနေတဲ့အချိန်သူ့ဘေးနားနေတငယ်ချင်းကတယောက်နေနေကျမတို့ကရှိနေပေးခဲ့တာအဲ့တော့သူလည်းတာတန်ချင်းပြန်ပေးရပါပဲအော်ပြီးတော့တခါလည်းပြောထားအောင်မယ်နှောင့်သေးရတာဘသူကြောင့်ဘဝကြောင့်လို့ဆွဆွဲနေမယ်စားကိုယ့်ကိုယ်ပဲပြန်ကြည့်လိုက်ပါနောက်ကသူ့မိဘရဲ့ကြောင့်စိတ်တန်ရရခဲ့တာသူ့မိဘကြောင့်သူ့မှာအငုံစိတ်ဝင်ပြီးတော့စိတ်ရောဂါခံစားနေရတယ်ကျမတို့ကြောင့်မဟုတ်ထားလိုက်ပါသူတို့လူတွေစီကထွက်တဲ့စကားကိုစိတ်ထဲထားမနေနဲ့
ပေးပြီလား။อืมตุ๊เสียဆိုရင်တော့ငါမှတ်ထားလောက်ရနိုင်ပါ誒။เตยจ๋าဗော။ဟင်။ငါเสียကြီးလူကျင်တာရတာမေ။ခုနကတော့เตยတော့မလို့ပဲကြောက်နေ။ဟဲ့။ तू อ่ะငါတို့လှုပ်ထားတဲ့မြတ်ကိစ္စအကုန်လုံးကိုသိနေလို့ဖြစ်နေရအောင်။ဒီမှာကိုကအမားလှုပ်ထားတယ်ဆိုရင်တော့မအမားမလှုပ်ထားလို့နေနိုင်နေဆိုတာသူများထက်တာတာပဲ။เนี่ยหลุดออกโลจินน่ะตัตติมาไม่ใช่อ่ะตัตติชีซามาท่านเนี่ยฮอลลูยาง้าวหนองไก่ซะหลุดออกอะไรอยู่อกงติดเลยโหเว้ยเนาะป่านอยู่บอกเนี่ยติดเลยเลยส่วนเนาะเตี่ยวๆก็พอกองโลไล่ตาไปนี่มาแล้วตุ๊เลยติดอ่ะล่ะติดไก่ซะไม่ส่งชิมพี่ไปเลยบอกได้มั้ยล่ะမင်းညနေရဲအဲ့ဖုန်းတောက်လျှောက်ကြည့်ဘာဖြစ်လို့ရှင်းစီကိုဖုန်းကလုံးနဲ့ message ရေးပို့နေမလားကျမစီလည်းရောက်လာတယ်ဘာဖို့လဲရှင်းဘိုးတဲ့ဖုန်းကအဲ့ဖုန်းနံပါတ်ပဲလားပုံကနိုင်ဆိုရင်အောင်ကိစ္စတခုလည်းမဟုတ်တော့ဘဲနဲ့ရှင်းကိစ္စပါပါလာပြီပဲကျမတို့တယောက်ကိုတယောက်ပုံမှန်လင်းလင်းပြောကြရင်ကောင်းမှထင်တယ်ရှင်မတို့ထောင်ရခဲ့ရတယ်ဟာငါတို့ရဲ့ကိစ္စပါမသိစရာမလိုဘူးရှင်မပြောလို့မရဘူးလေဒီကိစ္စရှင်းကိစ္စဆိုပေမဲ့နှောင့်တိမ်ဆုံးရတဲ့ကိစ္စနေနေလေပတ်သက်နေနိုင်လည်းမဟုတ်လားအာသမီးနဲ့မဆိုင်ဘူးငါနဲ့ပဲဆိုင်တဲ့ကိစ္စဒီမှာမင်းငါနဲ့ပတ်သက်ရတာမင်းကုံမင်းမလုံခြုံဘူးလို့ခံစားရရင်ငါ့ကိုလူကောင်းတယောက်လို့မထင်မင်းအဝေးဆုံးထွက်သွားတယ်ငါ့ကိုကူညီရရတန်းရလိုက်လို့ရတယ်မင်းကငါ့ကိုကူညီနေတာမှမဟုတ်တာတရင်လိုက်နေတာပဲတရင်တော့လူရဲ့ထုံးစံအတိုင်းငါစီရအတွင်းကိုရအောင်လိုက်မိမှာပဲဒါပဲရှင်ကြီးမှဒါလေးပဲမိလိုက်တာရှင်ဘာလို့အလောက်လုံးဒေါသကြီးထွက်သွားတာလဲပေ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 เวลาก็เวไปเก๋มีทีโลเมียวขึ้นมาบ่ฮู้กูAh.
ဲတမီးအင်းကြီးမင်းမင်းလဲတော့ပြီးဖေဖေဝင်လာခေါ်ဆွဲကြစားမယ်ลาวิล่ะอ่ะนะโอเคจ้ะเก๋ซ่าซ่าฮะตะมี่ปะกงมาปู่อ๋องอีอ่ะปู่อ๋องเฟ่ตะมาแลเฟ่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 กระไรๆๆมาลุ่นน่ะมาลุ่นน่ะอจีเว้ยตายๆๆเฟ่เฟ่เฟ่เว้ยอจีเว้ยล่ะโอเคเอาลูกนะนี่ก็ได้ดูไปแล้วๆๆเฟ่บีๆเฟ่บีๆไปแล้วเฟ่ไปแล้วพี่ล่ะไปแล้วเฟ่ตีได้เนาะไม่ชื่อหรอกอู้ซูเฟ่ตีจ๋าล่ะเว้ยหยอกไว้ล่ะไม่ชื่อหรอกอู้ซูโอเคพี่ๆๆๆไม่ชื่อหรอกเฮ้ยเฟ่คุณน่ะเปียอโปรี่มวยแน่ซูมีหลุจนเราจะชิชิ้นมวยไปมั้ยคุณน่ะเราตะมี้อ่ะด่าหลุจนปูซาณีโลตะมี้มวยไปด่าเอ๊ะกูไม่ย่าเราถึงพี่รอย่าไล่เนาะตะมี้ปูเปียวตัวได้มั้ยเอาอะไรมาฉิ่มเหรอเฮ้ยไหนมาฉิ่มเลยอ๋อหรออืมตบๆไปฉิ่มตบเอาไหนมาฉิ่มแล้วด่าเลยปลุกจ๋าไว้พี่ตีไล่มาหมดไอ้တော့บ่แบ่งแท้ไอ้มาไม่ฉิ่มตบก็มาตะตะสิแจ๊ะเว้ยเฮ้ยคนละอกาวอยู่คนละอกาวอยู่นะขอเสื้อจุ๋นเนี่ยย้อนซะเลยพี่พี่ก็เต็มเลยเนาะนี่บางอะยิงน้องอ่ะตะมี้อ่ะอะไรใส่ဝင်ซ่าเลยဆိုพี่ไม่ติดหรอเบี้ยนี่บลูไอ้อะละสินน่ะใส่ဝင်ซ่าซะอืมอันนั้นเนี่ยหลูเนี่ยไอ้หลูမျိုးนี่เลยมาตันๆๆนี่ဖြစ်တယ်မိတဲ့အဲတခုလောက်လူချင်းတခုတည်းပါပြင်ဒီပါနောက်ခါလူချင်းတာရှိတယ်ဖေဖေကိုပြောနော်ဖေဖေဝယ်ပေးမှာอืมဒါဆိုဈေးကြီးလာဆိုရောရဈေးကြီးလာဈေးကြီးလာဆိုရင်တော့နည်းနည်းတော့ကြာမှာပေါ့ဒါပေမဲ့သမီးလူချင်းတယ်ဆိုရင်တပေကမရမကဝယ်ပေးမှာနော်ဟိုဒါနဲ့ဟိုမကြည့်ဆွဲတဲ့ပစ္စည်းရောလူသေးလားလူသေးဦးဖေဆံမွေးရှိလို့ခဏလာဟုတ်ရေလိုရင်ပြောနော်ဒီဝယ်ပေးမယ်စားစားစားခုနကတော့လူချင်တာမရတော့ရုပ်ကတမျိုးခုလူချင်တာကြောက်ရုပ်ကတမျိုးတက်လဲတက်နိုင်တယ်နော်ကလေးမလေးဟေးဟင်မမေကအမေကြောင်းတော့ရမရှိရလေအဲ့ကိုရေပြောင်းပြောင်းလေးလာသူတင်ငယ်ချင်းရင်သွားနေဖြစ်မော်ပြင်ပြန်လာတယ်အော်ထမင်းနဲ့မင်းနဲ့ရှင်းပြထားလားပြပါဦးတမီးရေကစားစားစားပြစားလို့အောင်မှာမလားနော်စားတော့စကျမအိမ်မှာမရှိဘူးလို့ထင်တာရှိလို့တော့သိရပေါ့ဘာကိစ္စရှိတော့လဲဟိုဒီတစ်ခေါက်လာတာနှောင်းကိစ္စနဲ့ပတ်သက်ပြီးတော့ပြောဖို့လာခဲ့တာမဟုတ်ပါဘူးဥကြော်စွာကြောင့်သိချင်တာလေးရှိလို့ပါဟိုဥကြော်စွာထောင်ချခဲ့တဲ့ကိစ္စနဲ့ပတ်သက်ပြီးတော့သိချင်တာပါဘာလို့သိချင်တာလဲသိရမယ့်ကိစ္စလေးတစ်ခုပေါ်လာလို့ပါဥကြော်စွာထောင်ချခဲ့တာကားအက်ဆီဒင့်ဖြစ်ခဲ့လို့ဟုတ်ဘလို့ဖြစ်ခဲ့တာလဲမသိသူ့အရှင်လောက်ကကားမောင်းရဲလို့လေသူ့လောက်ကကားအောင်မောင်းနေအက်ဆီဒင့်ဖြစ်ခဲ့တယ်ကလေးမလေးတယောက်ကတော့နေရာမှာပဲပွဲချင်းပြီးဆုံးသွားတယ်ဒါနဲ့ကိုကျော်စွာနဲ့ဒီလောက်တောင်ရင်းနေတဲ့ပုံဖြစ်နေရဒီကိစ္စလေးတော့မသိဘူးလားဟုတ်ကောင်မလေးဆိုတာဘယ်ရွယ်လောက်လဲမသိဘူး။တော်တော်လေးငယ်ဦးမထင်လဲ။စ
สนั่นน่ะล่ะตรงนั้นป่ะอะล่ะไปชื่อออกมาไอ้กล้องมานี่เนี่ยปัดตัดไปแล้วตีอ่ะทุกคนเนี่ยชื่อล่ะไม่ติดตุ้มตาสู้ไปเพชรๆป่ะไอ้คลีมานี่อ่ะมีบ่แม่จ้องมานี่อ่ะดิกูจอซอก้าไต่ตาแล้วมีบ่แม่จ้องน่ะมาเว้ยโหชื่อที่จินตนาถ้ากုံแม่มะล่ะจม้าตีอ่ะแล้วอะกုံแม่เปลี่ยนเนาะอืมโหเลย จม้าอู้จ้อซอก้าไต่แค่เนี่ยเลวหมิตะหลอกเปล่าไปรู้ยามน่ะไม่ติดแท้อตั้นตัดเฉยอยู่ย่องเลยเนี่ยอตั้นแน่เหมือนมาบ้าลูกอตั้นเฉยดูโลขณะถ่ายเนี่ยข้านี่ก็เลยตัดออกข้าเนี่ยเนี่ยนอกมายกอ่ะเอ้ยเลยดีไม่มาบ่ล่ะเปลี่ยนเนี่ยจ้าเนี่ยงั้นมาตู้ส่องเนี่ย อ๋อเฮ้คะเน่งาวิ่งหาจ่ายตะเนียตั้วพี่รอซะตะตะจ่ายอ๋อนี่ไล่แค่บาล่ะทีนี้เหรออะไรตั่วบ่าวเนี่ยเลยมารู้ตุตุมตั่วจ่ายไปเบ้าฮะเลยเนี่ยน้องชื่ออ๋อซอเอาเนี่ยตั่วเสียไม่รู้ซวยตะบ่อล่ะอ๋าหอบบ่าวงาตังเงินจริงเนี่ยจ่ายกินซ้อไว้ฉิ่งน่ะลูกเอ้ยบ่าปี้ได้บ่าเว้ยตะเน่นี่กูหลอบาดิผิดเนี่ย นี่แม่น่าจี้อ่ะตึกมันแล้งกันเลยเนาะบาเพชรน่าชื่อบ่ถ้าเป็นน่าไม่ชื่อบ่ทีใดแม้มานั้นนี่บ่บ่ผิดเลยบาเลยน้องกฤษดาเปลี่ยนบ่ลาพี่ซอเนี่ยตริยะนี่บ่บ่ห่มบ่ฮ่าถ้าหมอน้าเอาลงแค่ได้ด้วยน้องได้ยะนี่บ่ห่มบ่ดิกฤษดาน้องเนี่ยไม่ใส่เอ้ยบางาจุ้มไม่จี้อ่ะบาน้องได้ยะนี่แกรู้ชินเลย กูมาไม่ชูกูก็ด้วยซ้ํามาผิดแค่เติมอ่ะน้องอนิเทมันได้รู้ผิดแค่ล่ะเว้ยเอ้ยบาอาตีบาพี่รอน้องน่ะปัดตะบีพยายามจะทุกข์ผิดนี่นะงารู้เปลี่ยนเปาะดิเฉยมางารู้อ่ะซีลงนี่มายาบาเดี๋ยวก็ซ้อผอกพี่ซัวเนี่ยต้องมาสนองดุขะยอมมั้ยซัวไม่ติดอ่ะมะเมนเนี่ยงารู้ตุ้ยเกเรกิษาโหเมนเกเรเนี่ยก็เปลี่ยนมาเปียวน่ะอะคูเฉยอ่ะซะบายีงาค้ายเนี่ยไอ้ไดแม้เลิกออก ดีนี่มาจะมาคลีนเนาะเสียงดีคลีนเนี่ยตอนนี้ตอนนี้ย้ายแล้วเนาะเส้นนี้ติดชาลงมาไหมรู้เส้นนี้ติดชาเยอะไหมเนาะดีที่เจ้ามาตาวินชีดูแลไม่ดีอ๋อเข้าไปโอ้อลุงเวทเทพบุรุษตัวนี้อ๋อไม่เข้าไปมีจันทร์อะไรชีดูปะบ้านย่าเลยโอ้ที่มาขนาดไทยไหมเนาะไทยมาตัวนี้ตัวนี้ตัวนี้เอาดีเอาปะ นั่นแม่เราหน้าดีป่ะโอ้ตัวดีเจ้ามาชี้แกจะจ่ายไปแล้วไม่ติดอืมจ่ายมาวิเส้นนี้เราต้องชี้วิลุงแกเนี่ยคนนั้นเนี่ยตรงว่าก้าวได้แข่งยาวิส่งมาเลยเก่ามาเลยอ่ะดีเจ้าว่าลุติยาลุลาแกอ่ะป่ะไอ้เมงลี่เนี่ยปัตตาบีรอส่งงานยังไงชีลุป่ะอืมอ๋อเข้าใจเข้าใจโอ้ก้าวมาตรวจสอบมาตรวจสอบเช็ดตัวแกเลยคุณเนี่ยตัวอดทนเลยดีเจ้าไม่มีหรอกโอ้มองหน้ามันเนี่ยเลยมองหน้ามันเนี่ย ก็ได้แค่ยาวิสุทธิ์ตอนนี้คลีมาเลยมาตู้กูชี้เลยคลีมาเลยอ่ะไอ้เรื่องว่าสวยสั้นๆในสัตว์ต้องได้เราไปชี้ดีอืมโอเคเอ้ยเว้ยโอ้ตอนนี้ตัวมีอะไรกิจสาวบ้านลูกโอ้โหแต่ที่นี่กูไล่เนี่ยสุดเลยดีกิจสาวเนี่ยพัฒนาเนี่ยตีบุลูลูกปะโอ้ตัวเส้นพิมพ์สุลูชินตัวมองมาเนี่ยเอาจังเลยพี่บุลูลูกปะโอ้ตัวเส้นพิมพ์สุลูชินตัวมองมาเนี่ยเอาจังเลยพี่บุลูลูกปะ ตัวมันมาเนี่ยก็ตัวนี้ต้องน่าเสียก็มาแล้วตัวมีตัวเป็นสองตัวมีอเมียคลีนเนี่ยเอาเนี่ยจังเลยนะสาววันนี้เลยเสร็จไม่พอตัวเป็นลูกมาที่คลีนเนี่ยกูสับไปไม่ช่วยไหนนอนรู้บ้างสูบไปตัวรู้จังแล้วแค่ละมันมาเนี่ยมาอเมียมาเลยอเมียตัวรู้ด้วยตาเงี้ยที่พี่เมย์นี่น่าเลยเลยช่วยเจ้าแล้วอเมียเนี่ยเคลื่อนย้ายเราตัวมาตัวเข้าใจกันยังจะพี่เมย์จีก็เลยย้ายเราที่จะไปเลย
မိဘနဲ့ခွေးနေရတော့သူညီမလေးကိုတော်တော်ကယူဆိုင်တာညီမကငုံနေလဲသူ့ပဲချော့တယ်ထမင်းမစားဘူးဆိုရင်လည်းမရမကအတင်းကျွေးတယ်ပြီးတော့သူညီမပြောင်းအောင်လို့အမျိုးစုံစူးစမ်းပြီးလုပ်ပေးရှာပါတယ်ကလေးမလေးကလည်းအမြဲနဲ့သူ့မိကိုတရေရလို့ဆိုပြီးငုံနေရောเจ้าမကအလှရှင်တွေလာတော့တချို့ကမိသားစုလိုက်လာတတ်ကြတယ်လေအဲ့လိုဆိုရင်ကောင်မလေးကသူများမိဘတွေကိုကြည့်ပြီးသူမိဘတွေကိုလည်းတရေရပုံပေါ်ပါတယ်เจ้าเนี่ยก็เลยถั่วทัวไปมิสิเปลี่ยนแม่ชีวิตไปลงเนี่ยอะตรงเลยตัวถั่วพี้ทัวไล่ซ้วยหาอะม้อเว้ยถ่ายมั้ยรอบปลายเจ้าก็อลุชิมีบ่าเลยยောက်ล่ะเลยมงูรอบเว้ยกูตัวอ่ะตัวเจ้าเนี่ยมาตัวกูเนี่ยโดดๆคืนนี่รอดอ่ะบ่อะตรงเลยตัวอะต้าจาทัวไปทันน่ะบ่เตยยตอญาเบจีอกงล้นไอ้เปียวเนี่ยเฉยตัวอมีอยู่ชาวุตินเนี่ยเจ้าก็เลยโค้ถั่วทัวเลยตัวกูเลยตัวญาติมาเลยจောက်ทัวโหลสุบิตะโดดๆตะไดเนี่ยเนี่ยโหชาติชาลุดอกအတော်ဟုတ်လဲထွက်လာပြီးလိုက်ရှာကြတာ။ဟိုဘက်လမ်းမှာသူညီမလေးအလောင်းကိုပဲတွေ့ခဲ့တယ်။အတော်ဟုတ်လဲလိုက်တာမမီးတော့ဘူးလေ။ကားတိုက်ခံရတာပေါ့။ဒါဆိုသူ့ကိုရောဒီเจ้าမှာရှိသေးလားမသိဘူး။ဟိုဒါမှမဟုတ်အတော်ဟုတ်နဲ့ရောဆက်တယ်ရှိသေးလား။ဟိုသူ့ကိုကလည်းသူညီမလေးဆုံးသွားတော့မစားနိုင်မအိမ်နဲ့ဖြစ်နေတာပေါ့။မောင်နှမနဲ့ရောက်တော့ရှိတာ။သူညီမလေးဆုံးသွားတော့သူလည်းခံစားရတာပေါ့။ဟိုပြီးတော့တလားနှစ်နှစ်လောက်လည်းနေရောသူ့ကိုလည်းเจ้าမှာထွက်ပြေးသွားတယ်လေ။တော်တယ်လှရှာတာဘလို့မှရှာလို့မရပါဘူးသူ့ကိုအသက်ရှင်နေရတဲ့အဆင်ပြေပြေရှိနေပါစေလို့ပဲမျှော်လင့်ရတာပဲသူ့ကိုကဘယ်နှစ်နှစ်လောက်ရှိပြီလဲတော့သူ့ညီမလေးနဲ့3-4နှစ်လောက်ပဲကွာလေဆိုတော့16နှစ်18နှစ်လောက်တော့ရှိမယ်ဟိုခူလေးတော့စိတ်တော့မရှိပါနဲ့နော်တမီးကိုသူ့တို့မောင်နှမနှစ်ယောက်ရဲ့နာမည်လေးဖြစ်ဖြစ်သိလို့ရမလားမသိဘူးတမီးလည်းမြင်တဲ့အတိုင်းပဲလေတော်တို့ကျောင်းမှာတနှစ်တနှစ်မိဘမကလေးကတိုးလာတာဆိုတော့ဟိုမှတ်တမ်းကလည်းကြာနေပြီဆိုတော့စူးစမ်းပြီးတော့ရှာပေးရမှာပဲ။ဟုတ်ကဲ့အရေးကြီးလို့ကူညီပေးပါအောင်နော်တော်စိတ်ချပါတော်တို့ဘက်ကတက်နိုင်ဆုံးကူညီပေးပါမယ်တမီးဟုတ်တော့ခဏလေးနော်မတ်တလီလာခမရဟုတ်ကဲ့ပါရှင်ကျွန်တော်ဆရာသူရရုံရပါဆရာအခုရုံမှရှိလို့လာချင်လာလို့ရတယ်လို့လမ်းပြောပေးရပါဟုတ်ကဲ့ဟုတ်ကဲ့ကျမအခုပဲလာခဲ့တယ်လိုက်ပါမယ်ဆိုတော့အဲ့ဆိုတမီးတွားလိုက်ပါအောင်မယ်ဟိုသူတို့မောင်နှမညောင်နဲ့ပတ်သက်ပြီးတော့တခုခုသိရလို့ရှိရင်တမီးပေးထားတဲ့ကတ်ထဲကဖုန်းနံပါတ်လေးကိုဆက်သွယ်လိုက်ပါနော်ဆက်ချပါတမီးဆက်သွယ်လိုက်ပါမယ်ဟုတ်ကဲ့ကျေးဇူးပါတော့အဲ့ဆိုတွားပြီနော်ကျော်စွာသူရရောင်အောင်ဖုန်းဆက်တယ်သူရခုရုံးမှရှိရဲ့တဲ့ရှင်းအဲ့ဟုတ်လားမလားအာโอเคဒါဆိုကျမတို့ဥမာပဲတွေ့လိုက်ကြမယ်နော်ဟင်းဘယ်မှရှိပါလားပြင်းလေဟောရောက်ကြပြီလားခွကျမတို့ဆရာသူရနဲ့တွေ့လို့ရပြီလားဩဟုတ်ရောက်ပါပြီရောက်ဝတ်တော်လိုက်ပါဟုတ်ထင်ကြပါမှန်ကတော့မင်းရဲ့ခမောင်းနှစ်ယောက်ကကျွန်တော်ရုံငန်းနဲ့လဲလာပြီကျွန်တော်လည်းစစ်လားစေးလားမေးလားမြန်လာခမောင်းတို့အခုတော့လောက်တာနဲ့ခမောင်းညောတတော်လေးကိုတွန်းနေပြီသူနဲ့နာလို့ဆရာရတဲ့ဆိုင်ကဆက်ဆံမဲ့ဖြစ်မှုများတယ်။သူတို့ထုံးစံတိုင်းသူရငွေညှစ်ဖို့စူးစမ်းနေရပဲဖြစ်နိုင်တယ်။နောင်တော့ငါဘေးတယောက်နေနဲ့တောင်းမှမကြည့်ခဲ့ဘူး။ဒီသမီးလေးတယောက်တည်းရှိတော့သူ့ရဲ့လိုအပ်ချက်တွေကမဖြည့်ဆည်းပေးနိုင်ဘူး။ရှစ်စကားပြမလို့လာနဲ့တော့။ရှစ်လို့တော့မကြားရဘူးနားပါလား။ကျမခုချိန်ဒီနေနေပြရတယ်။ရှစ်တော်ကျေးဇူးတင်လို့ကောင်းနေတယ်ခင်ဗျ။မတော်လိုက်တော့။နောင်ကရွေးနေမနေအောင်ခံစားခဲ့ရတာလေ။မနေမနှောပဲနော်။